ီနေ့မှာတော့ကျွန်မဘုရားသခင်ရဲ့နှုတ်ကပတ်တော်ယူဆောင်လာပါတယ်ဘုရားရဲ့เนาะစကားဒီနေ့မှာကျွန်မတို့ကိုဘာပြောမလဲဆိုတာအတူတူကနားထောင်ရအောင်ပထမအဦးဆုံးကျွန်မနဲ့အတူထွမြောက်ရအခန်းကြီး1ကိုအတူတူကကြည့်စေချင်တာဖြစ်တယ်ထွမြောက်ရအခန်းကြီး1ကဘုရားသခင်ရဲ့လူတွေဖြစ်တဲ့ဣသရေလလူမျိုးတွေဟာအေဂုတုပြည်မှာဂျုံခံရတဲ့အလုံးသိတဲ့အတိုင်းယောသက်ကအေဂုတုပြည်ကိုရောင်းစားခြင်းခံရတယ်။ရောင်းစားခြင်းခံရပြီးတဲ့အခါမှာသူ့ရဲ့မိသားစုတွေကိုသူအစာခံပွားရကာလမှာအေဂုတုပြည်ကိုခေါ်တယ်။ယောသက်နဲ့အတူနော်အေးယာကုပ်နဲ့သူ့ရဲ့သားသမီးတွေအားလုံးပါလာတယ်။အဲ့ဒီနေရာမှာသူတို့ဟာနှစ်ပေါင်းများစွာအသက်ရှင်နေ။အဲ့ဒီအခါနော်တဖြည်းဖြည်းနဲ့လူဦးရေကအေဂုတုပြည်မှာဣသရေလလူတွေကတိုးပွားလာ။ဣသရေလလူတွေတိုးပွားတဲ့အခါမှာဘာဖြစ်လဲဆိုတော့အေဂုတုရှင်ဘရင်ကကြောက်တယ်ဘာလို့လဲဆိုတော့သူတို့ရဲ့လူထက်ဣသရေလလူတွေကပိုပြီးတော့အင်အားကြီးမားလာလို့ဖြစ်တယ်။အဲ့တော့သူတို့ရဲ့တိုးပွားခြင်းကယန္တူအတွက်ကြောက်လန့်စရာဖြစ်တယ်။အဲ့တော့ဘာပြောလဲဆိုလို့ရှိရင်ဒီလူတွေကတဲ့ကြီးမားလာရင်ငါတို့အတွက်စိုးရိမ်စရာအကြောင်းရှိရဲ့။ဒါကြောင့်မို့လို့သူတို့ကိုငါတို့ညှင်းဆဲကြစို့တဲ့။ဝါဣသရေလလူတွေကသူတို့ရဲ့တိုးပွားမှုကြောင့်မို့လို့ညှင်းဆဲခြင်းခံရတယ်တခါတလေမှာကျမတို့အသက်တာမှာကျမတို့ရဲ့ကောင်းခြင်းတွေကကျမတို့အတွက်ပြန်လည်ပြီးတော့ဖိအားတွေလည်းဖြစ်နေတတ်တယ်။ကျမတို့ရဲ့ဖျားပေးတဲ့တိုးပွားခြင်းနဲ့ကောင်းခြင်းမင်္ဂလာတွေကယန္တူတွေရဲ့ပို့ပြီးတာဂက်ထားဖို့ရန်အတွက်ဖြစ်လာတတ်တယ်။အဲ့လိုအချိန်တွေမျိုးမှာဖိအားတွေကျမတို့ခံရတဲ့အခါမှာဘယ်လိုမျိုးဆုံးဖြတ်မလဲ။ကျမတင်းအောင်ဆရာတယောက်ဖြစ်လာတဲ့အခါကျမအရင်တုန်းကအလုံးမလုတ်ခင်တော့ကကျွန်မဓာတ်ပုံဆရာတယောက်ဖြစ်တယ်ဓာတ်ပုံရိုက်တယ်ကျွန်မဟိုအဲ့ဒီလုတ်လုတ်တုန်းကအခုလောက်ဖိအားမများဘူးဖြစ်တယ်အေးစစ်စစ်ပဲမနက်9နာရီနဲ့ည9နာရီအလုံးလုတ်တယ်ကတ်စတမာလာရင်ဆာဖ်လုတ်တယ်ကတ်စတမာမလာရင်ဓာတ်ပုံရိုက်ပေးစရာမလိုတနေကုန်အားတယ်ဘာမှအလုံးမရှိဒါပေမဲ့ဖခင်ကကျွန်မကိုခေါ်လာတယ်အမှုတော်တွေကျွန်မပါလာတဲ့အခါမှာ24နာရီ9ရက်မနာတော့ဖြစ်တယ်မအားတော့နော်အမြဲတမ်းမှာအသင်းတော်အကြောင်းစဉ်းစားတယ်နော်အမြဲတမ်းမှာဖခင်ရဲ့နိုင်ငံတော်ကျေပြတ်မှုအတွက်ဘယ်လိုဆက်လုပ်ရမလဲဆိုတာအမြဲတမ်းစဉ်းစားတာဖြစ်တယ်အဲ့တော့ကျမတို့ဖိအားဖြစ်လာအဲ့တော့ကျမတို့တစ်ခါကြည့်ကျမတို့အတွက်ကောင်းကြီးတွေဟာကျမတို့အတွက်ဖိအားအနေနဲ့ဖြစ်လာတတ်ပါတယ်ကျမနားလေတယ်အချို့လူတွေခုချိန်မှာအခက်ခဲနေကြုံရတယ်မိတ်ဆွေဖခင်အသင်းမုန်းလို့ခက်ခဲနေကြုံခိုင်းတာမဟုတ်မိတ်ဆွေရဲ့ကောင်းကြီးကမိတ်ဆွေတစ်ခါလေးမှာပြန်ပြီးဖိအားအနေနဲ့ဖြစ်လာစေအဲ့တော့မကောင်းတဲ့အရာမဟုတ်ဘူးဖြစ်တယ်။ဣသရေလလူတွေလည်းကြမ်းတမ်းစွာညှဉ်းဆဲခြင်းခံရတယ်။ဒါပေမဲ့သူတို့ကြမ်းတမ်းစွာညှဉ်းဆဲခြင်းခံရတာကမကောင်းတဲ့အရာမဟုတ်ဘူးဖြစ်တယ်။ဘာကြောင့်လို့လဲဆိုတော့ဖခင်ကသူတို့ကိုအဲ့ဒီပြည်မှာဆက်ပြီးမနေစေချင်တော့လို့ဖြစ်တယ်။ဖခင်ကအာဗြဟံ၊ဣဇက်၊ယာကုပ်ကိုဂတိပေးထားတဲ့ဂတိတော်ပြည်ဖြစ်တဲ့ကာနန်ပြည်ကိုဝင်စားစေချင်လို့ဖြစ်တယ်။ဣသရေလလူတွေကအေဂုတုပြည်မှာအခြေအနေကောင်းတဲ့အတွက်သူတို့ကမဖြစ်နေလဲဆိုတော့အသားကျပြီးတော့အဆင်ပြေနေတယ်အဲ့ဒီထဲထဲမှာအာငါတို့အေဂုတုပြည်ကမဆိုးပါဘူးမြေတွေလည်းကောင်းတယ်ရေတွေလည်းကောင်းတယ်နိုင်မြစ်ကလည်းတော်တော်လေးကောင်းတယ်နော်ငါတို့နေတဲ့ဂေါရှင်ပြည်ကလည်းဘာပဲဖြစ်ဖြစ်အသီးနှံတွေထွက်တယ်အဲ့တော့ငါတို့အဆင်ပြေတယ်သူတို့ကသဘောကျနေတာအေဂုတုပြည်မှာရေလည်းပျော်နေတာဒါပေမဲ့အေဂုတုပြည်ကသူတို့ရဲ့ဂတိတော်ပြည်မှာဟုတ်ဖို့ဖြစ်တယ်သူရဲ့ဂတိတော်ပြည်ကကာနန်ပြည်အာဗြဟံ၊ဣဇက်၊ယာကုပ်ကိုဖခင်ဂတိပေးထားတဲ့ကာနန်ပြည်ဒါပေမဲ့သူတို့မေ့နေအဲ့ဒီအတွက်ဖခင်ကသူတို့ကိုဂတိပြန်ပေးရတယ်အဲ့ဒီအတွက်သူတို့ကိုဖခင်ကတိုးပွားခြင်းတွေဖြစ်စေတယ်ကောင်းကြီးတွေပေးတဲ့အတွက်ယန္တူကသူတို့ကိုညှင်းဆဲပါလေရောအဲ့ဒီညှင်းဆဲမှုကဆုံးရှုံးဖို့ရတော့မဟုတ်မိတ်ဆွေအခုလောလောဆယ်တင်နေကျမနဲ့ကြုံနေရတဲ့ပြဿနာတွေခုမလေးရှားမှာဆိုရင်ကိုရိုနာဗိုင်းရပ်စ်တွေကြုံရတယ်အချို့လူတွေကိုရိုနာဗိုင်းရပ်စ်ကြောင့်ဘာဖြစ်လဲအလုပ်တွေအခက်ခဲဖြစ်တာတွေကြုံရတယ်အချို့လူတွေတော့အခက်ခဲတွေကြုံနေရတယ်ဒါပေမဲ့ကျမပြောပြပြစီဒီအရာဟာအကျိုးမဲ့မဟုတ်ဘူးဖြစ်တယ်ကျမတို့ယုံကြည်ဖရားကံကျမတို့အကောင်းဆုံးပြင်ဆင်ပေးထားတာဖြစ်တယ်Hallelujah. ကျမတို့အဲ့ဒီအချိန်လေးထဲမှာဣသရေလလူတွေအတွက်ဖခင်ကဘာပြင်ဆင် next level တွားဖို့ရန်အတွက်ဖခင်ကပြင်ဆင်ပေးထားတာ Come on ငါရဲ့သားသမီးတွေအခုနေနေတဲ့ပြည်ကမင်းတို့ပြည်မဟုတ်ဘူးဒီမှာမင်းတို့အဆင်ပြေတာမှန်တယ်ဒီမှာမင်းတို့ပျော်နေတာတော့မှန်တယ်မင်းတို့သားသမီးတွေနဲ့တော်တော်လေးကိုအသားကျနေပြီဆိုတာမှန်တယ်ကိုပိုင်အိမ်တော်တို့ကရှိနေလောက်ပြီအဲ့ဒီပြည်မှာကိုပိုင်လုပ်ငန်းတွေပိုင်တော်ရှိနေလောက်ပြီဒါပေမဲ့ဖခင်ပြောတယ်အဲ့ဒီပြည်ကမင်းတို့ကနေခိုင်းတဲ့ပြည်မဟုတ်ဘူးထွက်လာခဲ့ဂတိတော်ပြည်ကိုသွားရမယ်
You have to go to next level. Now the sin go to wa bo yan atwa phaya ga juma ro go phi a ri ne chong twei si da phit de. Ar mai sui juma ti si chin de. Di a chain ni ma sait da cha pi lo nei bo yan twa mho. Phaya o myo ji ya. Phaya o me ya ko ro chano juma go di the ya ni thwat la bi be go ko ro twa si chin de. A chou lu ri di a chain ni de ma tin su taung pi lo phaya ga tin go di the pu bi kaung ne atat pinya a chou ri tin pi lo a chou so business dei go lou si chin da le phit kaung phit lei me. အချို့သောအမှုတော်ဆောင်တွေဒီအချိန်တွေမှာဘုရားကတင့်ကိုတရားဟောချက်တွေပြင်ပြီးတော့ဒီစပိုကောင်းတဲ့နှုတ်ကပတ်တော်အစ်စ်တွေဖွင့်ပြချင်တာလေဖြစ်ကောင်းဖြစ်နိုင်တယ်။အဲကြောင့်ဖြစ်အားတိုင်းမှာအစိုးကိုပဲမမြင်မဲနဲ့ကျွန်တော်တို့ဘုရားသခင် next level ကိုပို့ပေးနိုင်တယ်ဆိုတာကိုလည်းမြင်တတ်ဖို့အရမ်းမဲ့အရေးကြီးတာဖြစ်တယ်။ hallelujah ဘုရားသခင်ကဘယ်တော့မှကျွန်တော်တို့ကိုဒီနေရာမှာပဲမရက်ထားဘူးဖြစ်တယ်။အဲ့တော့ဣသရေလလူတွေကစပြီးတော့သူတို့မလုပ်တော့လေဆိုတော့သူတို့အခြေအနေတွေမကောင်းတဲ့အတွက်သူတို့ကိုအုတ်တွေလောက်ခိုင်းနေเนาะအဆောက်အုံတွေစောက်ခိုင်းနေဒါပေမဲ့အုတ်ကိုမပေးဘူးကိုကကိုဟိုးကောက်ရိုးကအဆရှာပြီးတော့အုတ်ဖုတ်ရတယ်အုတ်ဖုတ်ပြီးတော့မှအဆောက်အုံစောက်ရတယ်ပြင်းထန်စွာညင်းဆဲတယ်သူတို့လောက်ခိုင်းတဲ့အလုပ်အုတ်ရေမပြီးလို့ရှိရင်လည်းအရိုက်ခံရတယ်เนาะသူတို့ပြန်ပြီး complain တက်ရင်အရင်ကတည်းကနှစ်ဆပိုဆိုးတယ်အဲ့တော့သူတို့မခံနိုင်တော့မခံနိုင်တော့တော့မလုပ်တော့လဲဆိုဖရားရဲ့ရှေ့မှာသူတို့អော်ကြတော့တာဖြစ်တယ်ဣသရေလလူမျိုးတွေကဖရားသခင်ရှေ့မှောက်မှာပြန်ထန်ဆိုညင်းစိတ်ခံရတဲ့အခါမှာစော်တာဖြစ်တယ်အဲ့ဒီအရာကိုကျမတို့ဘာမှမြင်တွေ့ရတယ်လေဆိုရင်ထွမြောက်အခန်းကြီး2အငယ်23 25မှာကျမတို့မြင်ရတယ်နော်အဲ့တော့ကျမတို့အတူတကွဖတ်ကြည့်ရအောင်ကာလအင်ဇန်ဂျာပြီးမှအေကုရုရှင်ဘရင်အနေဆာရောက်လေဤဣသရေလအမျိုးသားတို့သည်အစေကျွန်ခံရသောကြောင့်ညီးတွားငိုကြွေးကြ၏ထိုသောအစေကျွန်ခံ၍ငိုကြွေးသောအတန်သည်ဖျားခင်ထံတော်သို့တက်ရောက်လေ၏သူတို့ညီးတွားမြည်တမ်းခြင်းအတန်ကိုဖျားခင်ကြားတော်မူလျင်အာဗြဟံဣဇက်ယာကုပ်နှင့်ပြုခဲ့ဘူးသောဗြဟ္မဉ္ဇကိုအောက်မေ့တော်မူ၏ဖျားခင်သည်လည်းဣသရေလအမျိုးတို့ကိုကြည့်ရှု၍သူတို့အမှုကိုစင်ချင်တော်မူ၏အာမင်အဲ့ဒီမှာဗာမြင်ရလဲဆိုရင်ဣသရေလလူတွေကသူတို့ရဲ့ညင်းစေခြင်းခံရတဲ့အတွက်ကြောင့်ဖျားရဲ့ရှေ့မှာစပြီးတော့သူတို့အကြီးကျယ်ဆူတောင်းတော်တယ်အော်ဟစ်ငိုကြွေးတော်တယ်အဲ့ဒီငိုကြွေးတဲ့အတန်ကဘေးဝင်ရောက်သွားလဲဆိုဖျားခင်စီကိုရောက်သွားတယ်အဲ့ဒီခါမှာဖျားကဘာဖြစ်လဲဆိုအောက်မေ့တယ်အာဗြဟံဣဇက်ယာကုပ်နဲ့သူပြုတ်ခဲ့တဲ့ဗြဟ္မဉ္ဇကိုပြန်ပြီးတော့အောက်မေ့တယ်ဝေါဟာလေလုယာကျွန်တော်တို့ရဲ့ဖီအားတွေကကျမတို့ကိုဖယားခင်ရှင်းမမှာပို့ပြီးဆူတောင်းဖို့ရန်အတွက်ဖြစ်စေတယ်အဲ့ဒီဆူတောင်းခြင်းကဘာဖြစ်ဖို့လဲဖယားခင်ကျမတို့ကိုပေးခဲ့တဲ့ဂတိတော်တွေကိုပြန်ပြီးအောက်မေ့ဖို့ရန်အတွက်ဖြစ်လာစေတယ်ချိုးသောသူတွေကိုဂတိတော်ကိုမေ့နေဖယားခင်ကိုကျမတို့ကိုဖယားပေးထားတဲ့ဂတိတော်တွေပြန်လဲတတိပေးဖို့ရန်အတွက်လဲဆူမတောင်းတော့အရန်တောင်းတတာဖြစ်သွားပြီအချင်းလေးတွေအရန်ကောင်းသွားတဲ့အတွက်မိတ်ဆွေဒီအချိန်မှာကျမတို့တက်တောင့်တက်တာမဖြစ်တော့တဲ့အချိန်ကြီးဟာကျမတို့အတွက်အချိန်ကောင်းဖြစ်တယ်။ပို့ပြီးဆူတောင်းဖို့ရန်အတွက်အချိန်ကောင်းဖြစ်တယ်။ Come on အရင်တုန်းကကျမတို့ဖျားပေးခဲ့တဲ့ဂတိတွေ prophecy တွေပြန်လဲအောက်မေ့တတိယပြီးတော့အဲ့ဒါတွေပြန်လဲကင်ဆွဲရမယ့်အချိန်ဖြစ်တယ်။ပြန်လဲပြီးတော့အဲ့ဒီရတဲ့တော့ oh hippy ဖျားရှိမှမှာကိုတို့ရဲ့ဂတိတော်အောက်မေ့ပါကိုတို့ကျွန်တို့တို့ဒီလိုဂတိပေးခဲ့တယ်ကိုတို့ကျွန်တို့ကိုဒီအချိန်မှာရက်တန့်စီမှာမဟုတ်ဘူးမလေးရှားမှာဒုက္ခရောက်ပြီးတော့ဒုက္ခတဲ့အနေနဲ့လာတဲ့အဲ့ဒါမှထပ်ပြီးတော့ဒုက္ခရောက်တယ်အဲ့ဒီချင်းနေနဲ့ကျမတို့ဖယားတကယ်မပြီးသွားစေဘူးလို့ကိုရောဂတိပေးထားတယ်ကျွန်တော်တို့အမိမဖြစ်စေဘဲကိုရောခေါင်းဖြစ်စေမယ်လို့ဂတိပေးထားတယ်ကျွန်တော်ကျမတို့ကိုရောပြောခဲ့တဲ့ prophet ပြုချက်တွေရှိရင်အဲ့ဒီအရာတွေကျွန်တော်တို့ယုံကြည်တယ်အဲ့ဒီအရာတွေကျွန်တော်ကျမတို့အသက်တာမှာကြုံရမှာဖြစ်တယ်စာတမီကျမတို့ဆူတောင်းဖို့ရန်အတွက်ဒီအချင်းလေးကိုအကောင်းဆုံးအသုံးပြုရအောင်ကျွန်တော်ဒီလိုဖိအားတွေတောင်မရှိဘူးဆိုရင်ကျမတို့မှာတန်ဖိုးကြီးတဲ့ဆူတောင်းချက်တွေလည်းထွက်လာစရာအကြောင်းမရှိဘူးဖြစ်တယ်အဲ့စာတမီတို့ကျမတို့ဆူတောင်းဖို့အချိန်ရောက်ပြီဖြစ်တယ်အာမင်အဲ့တော့ဣသရေလလူတွေသူတို့ဒီလိုမျိုးဆုတောင်းတဲ့အတွက်ကြောင့်သူတို့ရဲ့အော်ဟစ်တဲ့အတွက်ကြောင့်ဖယားသခင်ကသူတို့အတွက်အကောင်းဆုံးပြင်ဆင်ပေးတယ်ဖယားရဲ့လူဖြစ်တဲ့မောရှေကိုသူတို့ကိုကယ်နှုတ်ဖို့ရန်အတွက်ပြင်ဆင်ပေးတယ်သူတို့အေကုတုဘီကနေထွက်လာဖို့ရန်အတွက်ဖြစ်လာတယ်ဖယားနမိတ်လက္ခဏာတွေလုပ်ပြီးတော့မဖြစ်နိုင်တဲ့အခြေအနေတွေကအလွန်တရာမှခေါင်းမာပါတယ်ဆိုတော့ဖာရောဘီရင်ကိုပြောင်းလဲစေပြီးတော့သူတို့ကိုအေကုတုဘီကနေဂတိတော်ဘီခေါ်ထုတ်ဖို့ရန်တော့ဘုရားကပြင်ဆင်ခဲ့တယ်။ဒီနေ့မိတ်ဆွေကျမတို့ရဲ့ဆုတောင်းခြင်းကမဖြစ်နိုင်တဲ့အရာတွေကိုဖြစ်လာစေမယ်။ဒါပေမဲ့အဲ့ဒီဆုတောင်းခြင်းထွက်လာဖို့ဆိုတာကကျမတို့အခုအခြေအနေတွေထဲမှာစတင်ပြီးတော့ဂတိတော်ကိုမျှော်လင့်ဖို့ရန်တော့လိုအပ်တယ်။အာမင်။အဲ့တော့သူတို့ဆုတောင်းတဲ့အတွက်ဘုရားကသူတို့ကိုခေါ်ထုတ်လာတယ်။ဒါပေမဲ့လမ်းမှာဘာဖြစ်လဲဆိုတော့တနေရာရောက်တဲ့အခါမှာလမ်းပိတ်သွားတယ်။အရှိမကပင်လေ။အနောက်မှာဖာရောဘီကလည်းမကျေနပ်ဘူးသူ့ရဲ့လူတွေเนาะသူအလကားခိုင်းထားတဲ့ဂျွန်းတွေ
ဒီကျွန်းလေးထွက်သွားတယ်ဆိုတော့သူ့အတွက်ကလည်းဒါအဆင်သိပ်မပြေဘူးအဲ့တော့ तू ပြန်လိုချင်တဲ့ကျွန်းလေးအလကားခိုင်းလို့ရတယ်ဆိုတော့လောကမှာဘေးသခင်ကမှလက်မလွတ်ချင်ဘူးဖြစ်တယ်အဲ့တော့ဖာရောဘုရားလည်းလက်မလွတ်ချင်အဲ့တော့ဘာလုပ်လဲဆိုတော့စစ်တပ်နဲ့ဒီလူတွေကိုလိုက်ပြီးတော့ပြန်ဖမ်းတယ်တကယ်ပွဲကကြည့်လို့ကောင်းတယ်နော်ရှေ့မှာပင်လယ်ကပိတ်ထားတယ်အနောက်မှာကလည်းစစ်တပ်နဲ့မြင်းနေနဲ့ဖာရောဘုရင်ကိုယ်တိုင်လိုက်လာပြီးတော့ဖမ်းတယ်သူတို့အဲ့တော့အေကုတ်တို့ပြည်ကနေထွက်လာလို့သူတို့လွတ်မလားလို့ဆိုပြီးတော့ဣသရေလလူတွေကပျော်နေတော့မရှိသေးတဲ့လမ်းပိတ်သွားတယ်ဂျောင်ပိတ်မိသွားတယ်နောက်ထပ်ဖိအားကြုံရတယ်အဲ့ဒီဖိအားထဲမှာသူတို့ဘာလုပ်လဲဆိုတော့ညီးတွားတယ်စံစာမကြီးပထမဦးဆုံးတော့ကလည်းသူတို့ဖိအားကြုံရတယ်အေကုတ်ရှင်ဘုရင်ကသူတို့ရိုက်တယ်အဲ့ဒီတော့သူတို့ဖိအားကြုံရတဲ့အတွက်ဘာလုပ်လဲသူတို့ဖျားကိုအော်ဟစ်ကြတယ်ဖျားကိုငိုကြွေးရခါဖျားသူတို့ကယ်နှုတ်ပေးတယ်မဖြစ်နိုင်တဲ့အခြေအနေတွေကနေဖျားသူတို့ကယ်နှုတ်ပေးဒါပေမဲ့ဒီအခြေအနေရောက်လာတဲ့အခါမှာသူတို့ဘာဆက်လုပ်လဲဖယားကိုအော်ဟစ်ရမယ့်အစဖယားတကယ်ရှိမှမှသူတို့ကမြည်တမ်းတယ်အဲ့ဒီအခါမှာဖယားကမောရှေကိုအသုံးပြုပြီးတော့သူတို့ကိုဘာလုပ်ပေးလိုက်လဲဆိုပင်လယ်ကြီးကိုနှစ်ချမ်းခွဲပေးလိုက်တယ်ပင်လယ်နှစ်ချမ်းခွဲပေးလိုက်တဲ့အခါမှာဖယားတကယ်ပြောတယ်ဒီလူတွေကိုတွားခိုင်းဒီပင်လယ်တွေကနေဖြတ်သွားခိုင်းတကယ်တော့ညီကိုမောင်မတို့ပင်လယ်တွေကနေလူကလမ်းလျှောက်ဖို့ဆိုတဲ့ကိစ္စအရင်လွယ်တဲ့ကိစ္စတော့မဟုတ်ဘူးဖြစ်တယ်ပင်လယ်ဆိုတာကကျမတို့ရေကူးတက်တဲ့လူတွေတောင်မှအနက်တည်းကိုဘယ်သူမှမသွားရေနော်ဘယ်လောက်ရေကူးတက်တာအဲ့တော့ကျမတို့လူမျိုးလူတွေဆိုပိုဆိုးသွားပြီရေမကူးတက်တဲ့လူတွေဆိုရေနော်ပင်လယ်ကိုအဆက်လောက်ပဲသွားရေမှာဒါပေမဲ့အခုပင်လယ်ကနှစ်ချမ်းကဲသွားတယ်ဆိုပေမဲ့ရေတွေကဘေးမှာရှိနေစေပဲဖြစ်တယ်ဖယားသခင်ရဲ့တကိုးတော်နဲ့ပင်လယ်ကကွဲသွားတယ်ဆိုပေမဲ့ကုန်းပေါ်လာတယ်ဆိုပေမဲ့လေနေရနေကကြောက်စရာကောင်းနေစေပဲဘေးအချိန်မှဒီရေကပြန်ပိတ်သွားမလဲဆိုတော့ဘယ်သူမှမသိနိုင်ဘူးဒါပေမဲ့ဘာဖြစ်လဲဆိုအနောက်ကဖာရောဘုရင်ရဲ့စစ်တပ်တွေကလိုက်လာတဲ့အတွက်သူတို့ကဘာဖြစ်လဲဆိုဖိအားရှိတဲ့အတွက်ကြောင့်မို့လို့အဲ့ဒီပင်လယ်ကိုလေသူတို့ကလေမကြောက်ဘဲနဲ့အာရပါရရေးရင်ရင်ရင်နဲ့အတကုံပြေးပြီးဖြတ်ကြရတာဖြစ်တယ်ဝါမိတ်ဆွေဖိအားတိုင်းမှာကောင်းကြီးဆိုတာရှိတာဖြစ်တယ်ဣသရေလလူတွေအတွက်ဖိအားကစိုးတယ်ဆိုပေမဲ့သူတို့ဟာဖိအားကြောင့်မို့လို့အေဂုတုပြည်ကျွန်ခံပြည်ကနေပြီးတော့ခါနန်ပြည်ကိုသွားဖို့ရန်အတွက်ဖြစ်လာဖိအားကြောင့်မို့လို့အနောက်ကရန်သူလိုက်တဲ့ဖိအားကြောင့်မို့လို့ကြောက်စရာကောင်းတဲ့အဲ့ဒီပင်လယ်ကြီးကိုရဲရဲရင်ရင်နဲ့ဖြစ်ဖို့ရန်အတွက်ဖြစ်လာတယ်မိတ်ဆွေတင့်ကိုဖျားကြုံစေတဲ့ဖိအားတွေကအချို့သောဆုံးဖြတ်ချက်တွေကလေတင်ဖိအားကိုမကြုံရင်ဘယ်တော့မှတင်လို့မှာမဟုတ်ဘူးဖြစ်တယ်အချို့သောဆုံးဖြတ်ချက်တွေကတင်ဖိအားမရှိဘူးဆိုရင်ဆုံးဖြတ်မှာမဟုတ်ဘူးဖြစ်တယ်ဒါပေမဲ့တင်ဖိအားကြုံရတဲ့အခါမှပဲတင်းဆုံးဖြတ်တော့တာဥပမာကျမဆိုရင်ကျမအမြဲတမ်းပြောတယ်ကျမတင်းအုပ်ဆရာဖြစ်လို့ကျမအရင်လိမ်မာတဲ့ခရိယံဖြစ်တာဖြစ်တယ်။ဘာလို့လဲဆိုတော့ကျမတင်းအုပ်ဆရာဖြစ်တဲ့အခါကျမမဖြစ်အားရှိကျမမှာအသင်းတော်ရှိတဲ့အတွက်ကျမမှာတာဝန်ရှိရယ်ကျမပို့ပြီးဆူတောင်းဖို့လိုတယ်ဆိုတာသိလာတယ်။ကျမအသင်းတော်ရှိတဲ့အတွက်ကျမတရားဟောချက်တွေပြင်ရတဲ့အတွက်ကျမစံစာတွေပို့ဖတ်ဖို့လိုတယ်ဆိုတာကျမသိတယ်။ဘာဖြစ်လဲဖြစ်အားကကျမကိုရှေ့ရောက်စေတာဖြစ်အားကြောင့်မို့လို့ကျမမဆုံးဖြတ်တဲ့ဆုံးဖြတ်ချက်တွေကျမဘဝမှာဆုံးဖြတ်နိုင်တာဖြစ်တယ်။အဲဒါကြောင့်ဖိအားတိုင်းကစိုးတာမဟုတ်ဘူးလို့ကျမပြောပြချင်တယ်။ဖိအားတိုင်းကမိစေကိုဒုက္ခရောက်ဖို့ဘုရားသင်ရဲ့ဘဝကိုဖျက်ဆီးဖို့ဘုရားရှင်ကြုံခိုင်းတာမဟုတ်ဘူး။အချို့သောဖိအားတွေကတိုးတက်စေချင်လို့ကြုံရတဲ့ဖိအားတွေဖြစ်တယ်။ကျမတို့အဲ့ဒီအထဲထဲမှာဒီလိုစုမတောင်းပါနဲ့ကိုရောဖိအားတွေကိုဖယ်ပေးပါဖယ်ပေးပါလို့စုမတောင်းမင်းနဲ့ကိုရောအဲ့ဒီဖိအားတွေကိုကျွန်တော်ဘလို့အောင်မြင်နိုင်မလဲ။အဲ့ဒီ PR တွေထဲမှာကျွန်တော်ကျမဘလို့တိုးတက်နိုင်မလဲ next level ကိုကျွန်တော်ကျမဘလို့သွားနိုင်မလဲကျွန်တော်ကျမတိုးတက်အောင်ဘလို့လုပ်ရမလဲကိုလိုသင်ပေးပါလို့ကျမတို့ကဆူတောင်းရမှာဖြစ်တယ်အာမင်ဖခင်တကယ်ကျမတို့ကို PR တွေအကြောင်းပဲပေးကြုံတာမဟုတ်ကောင်းကြီးပေးခြင်းလို့ပေးကြုံတာဖြစ်တယ်အဲ့တော့ပြည်သူတွေလူတွေအဲ့ဒီပင်လယ်ကြီးကိုကားနဲ့ဖြတ်ပြီးတော့တို့သွားလိုက်တယ်တို့သွားတဲ့အချိန်မှာဖခင်ကကဲနှုတ်တယ်ဒါပေမဲ့သူတို့လည်းပြီးသွားရောသူတို့လည်းအားရပါရအောင်အတကုံပြေးပြီးတော့အမလဲဆိုပြီးတော့အားလုံးကနော်ကြောက်ကြောက်လန့်လန့်နဲ့ဖြက်ပြေးလိုက်တာနမိတ်လက္ခဏာပဲပင်လယ်ကြီးရဲ့ဟိုဘက်တစ်ချောင်းသူတို့တိမ့်နေချီတော့လူတွေကရောက်သွားတာဟာလေလုယာအဲဖယားကင်ကအနောက်ကနေလိုက်လာတဲ့ရန်သူတွေလိုက်လာတဲ့အခါမှာတော့သူတို့အားလုံးကိုပင်လယ်ထဲမှာမြုပ်ပြီးတော့တတ်လိုက်တယ်မှတ်ထားပါဖိအားတွေကအချိန်တစ်ခုတည်းပဲဖြစ်တယ်ရန်သူတွေကတင်းနောက်တက်တက်လုံးလိုက်လို့မရဖိအားတွေကတင့်နောက်ကိုအမြဲတမ်းလိုက်နေမှာမဟုတ်ကာလတစ်ခုပဲဖြစ်တယ်တင့်ကိုဖျားနောက်တနေရာရောက်စေချင်တော့ transaction ကာလမှာကြုံရတာ
ဒီလိုမထင်မနဲ့ငါတို့ဖီအားရအောင်မှာပဲတစ်သလုံးသွားရတော့မယ်ထင်တယ်ငါဘัวတော့စိုးလိုက်တာဟိုးငါဘัวအရန်ခတ်တာပဲမဟုတ်ပါဘူးမိတ်ဆွေဖရာသခင်ကမိတ်ဆွေကိုဒီကာလတစ်ခုလေးပဲကြုံရဒီကာလကြော်သွားပြီဆိုရင်ယန္တူတွေအလုံးဖရာသခင်ကဖြစ်စီတော့မှာဖြစ်တယ်မကြခင်မှာတဲ့ယန္တူတွေတင်းကိုအခုဖီအားပေးနေတဲ့လူတွေတင်းတွေ့ချင်ပါတယ်ဆိုတော့မတွေ့ရတော့ပင်လေထဲမှာပြက်စီးတော့မှာဖြစ်တယ်အာမင်အဲ့တော့အချို့သောဖီအားတွေကခဏတာပဲကြုံရတယ်အဲ့ဒီဖီအားတွေကြုံရတဲ့အချိန်မှာအမှန်ကန်တဲ့ဆုံးဖြတ်ချက်ကိုချဖို့ရန်အတွက်ရွေးချယ်ပါဣတရီလာလူတွေဒီလိုစဉ်းစားမယ်အေဂုတုလူတွေလာတဲ့အခါမှာငါတို့ပြန်မဲလိုက်သွားတော့မယ်အေဂုတုပြည်ကိုဆိုရင်တို့ဒီဖီအားတွေထဲမှာဆုံးရှုံးသွားမှာဖြစ်တယ်ဒီအချို့လူတွေကဖီအားတွေကိုရင်မဆိုင်ချင်ဖီအားတွေအောက်မှာပဲအရှုံးပေးလိုက်ကြဖီအားကတင့်ကိုဖီအားပေးတာဟာတင့်ကိုနောက်တနေရာရောက်စေချင်လို့ဖြစ်တယ်အာမင်အဲ့ဒီပြင်နှစ်သက်အခန်းကြီး1အခန်းငယ်4မှာတို့ဖြစ်၍တင့်တို့သည်မြင်စေခြင်းဒုက္ခဆင်းရဲခြင်းကိုခံရသမျှတို့၌သီးခံ၍ယုံကြည်ခြင်းရှိသည်ကိုငါတို့သည်ထောက်၍ဖီအားခင်အသင်းတော်များတွင်တင့်တို့ကြောင့်ဝါကြွားကြ၏ဒီကျမ်းစာမှာဗာပြောလဲဆိုရင်ပေါလုကတက်တာလုံးနဲ့မြို့မှာရှိနေတဲ့ယုံကြည်သူတွေကခက်ခဲနေတဲ့အချိန်ဖြစ်တယ်။အဲ့တော့သူတို့ရဲ့ဆင်းရဲခြင်းသူတို့ရဲ့ဒုက္ခခံရခြင်းဝါကောင်းတာတခုမှမပါဘူးဆင်းရဲခြင်းဒုက္ခခံရခြင်းကျွန်မတို့ဘယ်သူမှမလိုချင်ဘူးအဲ့ဒီအရာတွေကိုသူတို့ဘာလုပ်လဲဆိုတီးခံတယ်။ဖြစ်အားတွေအောက်မှာသူတို့တီးခံတယ်ဆက်လက်ပြီးတော့ယုံကြည်ခြင်းထားတယ်။အဲ့ဒီအရာပေါ်မှာဘာဖြစ်လဲပေါ်လူကပြောတယ်ငါတင်းတို့နဲ့ပတ်သက်ပြီးတော့ဝါကြွားတယ်။တမန်တော်ခစ်ကအသင်းတော်တွေဟာလေပဲဒီဖိအားတွေအောက်မှာရှင်တန်ခေရတာဖြစ်တယ်။ဒါပေမဲ့သူတို့အဲ့ဒီအရာတွေအောက်မှာသူတို့စိတ်တမကြသွားဘူး။အဲ့ဒီအရာတွေကိုသူတို့ဆက်ပြီးတော့တီးခံတယ်။သူတို့ဘာလုပ်လဲ။ဆက်ပြီးတော့ဧဝံဂေလိတရားကိုဟောတယ်။ပေတရုထောင်ကြတယ်။ဒါပေမဲ့ထွက်လာတဲ့အခါမှာဆက်ပြီးတော့ဧဝံဂေလိတရားကိုဟောတယ်။ပေါ်လူထောင်ကြတယ်ထွက်လာတဲ့ခါမှာဆက်ပြီးတော့ဧဝံဂေလိတရားဟောတယ်ဖီအားတွေအောက်မှာသူတို့အရှုံးမပေးဘူးဖြစ်တယ်ဖီအားတွေအောက်မှာသူတို့ဆက်ပြီးတော့ဖခင်ရဲ့နိုင်ငံတော်ကိုထိုးဖောက်ပြီးတော့လုတ်ဖို့ရန်တော့သူတို့ဆုံးဖြတ်ချက်ချအဲ့တော့ဘာဖြစ်လာလဲသူတို့ရဲ့အသင်းတော်တွေဟာတာ၍တိုးပွားဖို့ရန်အတွက်ဖြစ်လာတယ်ဖခင်ရဲ့ဘုံတကိုးဟာသူတို့အားဖြင့်ထင်ရှားဖို့ရန်အတွက်ဖြစ်လာတယ်ညီကောင်မတို့ဖီအားတွေအောက်မှာကျမတို့ကိုဘုရားသခင်ကအရှုံးပေးလိုက်ဖို့ရန်အတွက်ဘုရားသခင်အလိုမရှိဘူးဖြစ်တယ်။ဖီအားတွေကိုကျမတို့တီးခံပြီးတော့ယုံကြည်ခြင်းထားပြီးတော့ကြော်ဖြတ်ရမှာဖြစ်တယ်။အခုကျမတို့တွေနော်အသင်းတော်မှာလည်းဖီအားတွေအများကြီးရှိရဲ့ service တွေလုပ်ခွင့်နေမရဘူးအသင်းတော်ရဲ့ service တွေ။ဒါပေမဲ့ကျမတို့ဒီအချိန်လေးမှာကျမတို့စိတ်တက်ကြဖို့မဟုတ်တီးခံဖို့ဖြစ်တယ်။ပြီးတော့ယုံကြည်ခြင်းထားဖို့ဖြစ်တယ်။ဒီအချိန်လေးမှာဘုရားသခင်ကျမတို့အကောင်းဆုံးလုပ်ပေးလာမယ်။ကျမတို့ဧဝံဂေလိကိုဆက်ပြီးတော့ဟောနေမှာဖြစ်တယ်။ကျမတို့တပည့်တော်ဖြစ်ခြင်းတွေကိုဆက်ပြီးတော့ကျမတို့လုပ်နေမှာဖြစ်တယ်။အဲ့ဒီခါမှာဖယားခင်ဘုံတော်ဟာအရင်ကနဲ့မတူဘဲနဲ့ထူးခြားစွာနဲ့အန်အောဝေယနိုးထားမှုနေရာအတီးတီးမှာဖြစ်လာမယ်လို့ကျမတို့အထူးပဲယုံကြည်။ဟာလေလုယာ။ရဖီအားတွေအောက်မှာစိတ်တကြဖို့ရန်တော့မဟုတ်ဖီအားကတင်းနေကျမတို့ကောင်းကြီးဖြစ်တယ်။တမန်တော်တွေအဖမ်းခံရတဲ့အခါမှာယုံကြည်သူတွေကဆုတောင်းတယ်။ကိုတော်ကျွန်တို့ဒီအချိန်လေးမှာဒူးမထောက်ဖဲနဲ့ရေးရင်စွာနဲ့ကိုရောရဲ့ဧဝံဂေလိတရားကိုဟောနိုင်မှာမြေကြောင့်မဆတော်မူပါဝေါအလွန်တကူပါတဲ့ဆူတောင်းချက်ဖြစ်တယ်ဒါပေမဲ့အဲ့ဒီဆူတောင်းချက်ကအလိုလိုနေရင်းနဲ့ရလာတာမဟုတ်ဘူးပင်လေကမ်းခြေမှာသွားအနားယူရင်းနဲ့ vacation ထွက်ရင်းနဲ့ဆူတောင်းတဲ့ဆူတောင်းချက်မဟုတ်ခါလေးမှာယုံကြည်သူတွေကနားဖို့ပဲစဉ်းစားရတဲ့အချိန်လုံးကိုရောကျွန်တော်တို့ vacation ပေးပါနိုင်ငံခြားမှာသွားအနားယူခြင်းနဲ့အဲ့ဒီလူမျိုးအချိန်မှတင်ဆုတောင်းရင်ဒီလိုဆုတောင်းချက်တွေထွက်မှာမဟုတ်ဘူးညီကောင်မတို့တို့ကျမအာမခံရေးတယ်ဒီလိုဆုတောင်းချက်တွေဘယ်အချိန်မှပဲထွက်လဲတလုံးရဲရင်တဲ့ဆုတောင်းချက်ဖခင်ရဲ့တကိုးပါတဲ့ဆုတောင်းချက်ယုံကြည်သူတွေအဲ့လိုဆုတောင်းတဲ့ခါဘာဖြစ်လဲသိလားညီကြီးတောင်လှုပ်တယ်ဖခင်ဘယ်လောက်တောင်နှစ်သက်လဲဆိုရင်ဖခင်တကယ်တော့ငြိမ်ငြိမ်မနေနိုင်ဘူးညီကြီးလှုပ်သွားတယ်ဒါပေမဲ့ဒီလိုဆုတောင်းချက်ဘယ်အချိန်မှထွက်လဲခက်ခဲမှုတွေနဲ့ဖိအားတွေကြုံရတဲ့အချိန်မှညှင်းဆဲမှုတွေကြုံရတဲ့အချိန်မှထွက်လာတဲ့ဆုတောင်းချက်ဖြစ်တယ်အဲ့တော့ကျမတို့ဖီးအားတွေဂျုံတဲ့အခါမှာအဲ့ရပေါ်မှာပဲမနေပါနဲ့ဆူတောင်းရအောင်။အိုဟိအောင်ဣသရီလလူတွေဖျားကိုအေကုတုပြန်နေလွတ်မြောက်ဖို့အတွက်အိုဟိခဲ့တယ်လို့ပဲကျမတို့အိုဟိဖို့ရန်အတွက်ဖြစ်တယ်။ယုံကြည်သူတွေဧဝံဂေလိဟောပြောခြင်းကိုစီးသားတဲ့အတွက်တို့အိုဟိတယ်လို့ပဲကျမတို့အိုဟိဖို့ဖြစ်တယ်။ကိုတို့ကျွန်တော်တို့ကိုဒီအချိန်လေးထဲမှာထူးခြားမှုတွေဖြစ်စေပါ
ရဲရင်စွာနဲ့ဟောနိုင်မှုအတွက်မဆပါတပည့်တော်မြောက်များစွာမွေးထုတ်နိုင်မှုအတွက်မဆပါ church growth တွေဖြစ်လာနိုင်မှုအတွက်မဆပါယုံကြည်သူတွေကိုတပည့်တော်ဖြစ်လာစေဖို့ရန်အတွက်မွေးထုတ်နိုင်မှုအတွက်မဆပါဆုတောင်းရမှာဖြစ်တယ်ဖြစ်အားတွေကတကိုးကြီးတဲ့ဆုတောင်းချက်တွေကျွန်တော်တို့သက်တာထဲမှာထွက်လာစေတယ်ဒါမို့ဖြစ်အားတွေကိုဒီနေ့အထင်မသေးပါနဲ့ဖြစ်အားတွေကိုမကောင်းဘူးလို့ပဲမမြင်ပါနဲ့ဒီလိုမျိုးကျမတို့ဘဝတက်တာမှာဆုံးဖြတ်ရပြန်တက်တာမှာဖျားကြုံလာတဲ့အခါမှာနံပါတ်1ဘာလို့ဖို့လို့လဲဆိုရင်အရင်ဆုံးစင်ချင်ပါအကောင့်မြင်တဲ့နှလုံးသားနဲ့စင်ချင်ပါစိုးလိုက်တာစိုးလိုက်တာအဲ့လိုမျိုးမစင်ချင်ပါနဲ့ဒီလိုမြင်ပါဖျားခင်ကိုရဒီအခြေအနေမှာကျွန်တော်ကိုဘာလို့စေချင်လဲကိုရဘာဖြစ်စေချင်လဲစင်ချင်ပါနံပါတ်2ဘာလို့ရမလဲကျမတို့ဆုတောင်းပါဒီအခြေအနေတွေမှာကိုရကျွန်တော်ကျမကိုဒီအခြေအနေမှာကိုယ်လွမြောက်ခြင်းနေပေးပါအဲ့ဒီတကိုးတော့ပါတဲ့ဆူတောင်းချက်တွေတောင်းဖို့ဘုရားကအလိုရှိလို့တဲ့ဒီခြေနေကြုံတွေ့စီရဖြစ်တယ်ဟာလေလုယာကျမတို့အခုမလေးရှားမှာကိုရိုနာဗိုင်းရပဖြစ်တဲ့အခါကျမတို့မလေးရှားအတွက်ပို့ပြီးဆူတောင်းဖို့ရန်အတွက်ဖြစ်လာအရင်တော့ကမလေးရှားအတွက်ဆူတောင်းလားမတောင်းလားတော့မသိအခုတော့ကျမတို့အရင်ကထက်တော့ပို့ဆူတောင်းမှပေးချာဘာဖြစ်လို့လဲမလေးရှားမှာကိုရိုနာဗိုင်းရပ　မပြောင်းဘူးဘယ်သူမှလည်းအလုပ်လုပ်လို့မရဘူးဘယ်သူမှလည်းတော့စားစရာတောက်စရာကောင်းကောင်းစားလို့မရဘူးဖခင်ကြောင့်လည်းသွားလို့မရအောင်အဲ့တော့ကျမတို့တေချာပေါက်ဆူတောင်းရတော့တာဖြစ်တယ်အာမင်အဲ့ဖီအားတွေကအကြောင်းမဲမဟုတ်ကျမတို့ပို့ပြီးဆူတောင်းဖို့တကိုးပါတဲ့ဆူတောင်းချက်တွေဖခင်အလုပ်လုပ်ခြင်းနဲ့ဆူတောင်းချက်တွေတောင်းဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာအဲ့တော့ဖခင်ကဒီဖီအားတွေကိုအသုံးပြုပြီးတော့သူ့ရဲ့အသင်းတော်တွေကိုကြီးထွားစေတယ်ဆိုတာကျမတို့မြင်ရတယ်။အဲ့တော့အသင်းသူအသင်းသားတွေဒီဖီအားတွေမှာကျမနဲ့အတူလက်တွဲပြီးတော့တာဝန်ကြီးမားတဲ့ဖခင်အလုပ်လုပ်ချင်တဲ့အရာကိုသွားရအောင်။တိုးလျာချင်းအခန်းကြီး20မှာမိုးရှေကဖီအားတွေဆက်လက်ပြီးဂျုံရတယ်။ဖခင်ရဲ့ခေါင်းဆောင်တွေကဖီအားတွေအမြဲတမ်းဂျုံရတာဖြစ်တယ်။အကယ်လို့မိတ်ဆွေကအိမ်တအိမ်ရဲ့အိမ်တော်ဦးစီးဖြစ်တဲ့ဖခင်မိခင်တွေဖြစ်တဲ့ဆိုသူများထပ်ပို့ပြီးဖြစ်အားကြုံရလိမ့်။တင်ဟာအတင်းတော်ခေါင်းဆောင်ဖြစ်တဲ့သူများထပ်ပို့ပြီးဖြစ်အားကြုံရ။ဘာမှမဦးဆောင်ဘူးဆိုရင်တော့သူများလောက်ဖြစ်အားများခြင်းမှများလိမ့်မယ်။ဒါမဲ့အဲ့ဒီဘဝမှာတော့မနေပါနဲ့။ဘေးမှမရောက်နိုင်ဘူးဖြစ်တယ်။ဒါဖြစ်အားမှမရှိရင်ဘေးကိုမှမရောက်ဘူးဖြစ်တယ်။ယထာသစီးကရွှေလျားဖို့ရန်အတွက်ရည်နွေးငွေရဲ့ဖြစ်အားကိုအသုံးပြုပြီးတော့ရွှေ့ရတာဖြစ်တယ်။အဲ့တော့ဘာဖြစ်အားမှမရှိရင်ဘေးမှမရောက်မွေးတော့လည်းဒီမှာပဲအခုလည်းဒီမှာပဲတင်းလည်းဒီမှာပဲအဲ့ဒီဘဝတော့မသွားပါနဲ့ကျွန်မမျောလင့်နေအဲ့ဒီနေရာမှာတော့တမနေခြင်းဘူးလို့ကျွန်မအထူးပဲမျောလင့်အထွတ်မြောက်နေစင်းမှာဖျားလူဖြစ်တဲ့မိုးရှေကဖျားနဲ့ကြုံရအဖြစ်လဲဆိုတော့ဣသရေလလူတွေကသူနှစ်40လုံးလုံးနဲ့သူတို့ကိုတောထဲမှာကျွေးမွေးတယ်နော်ဖျားသခင်ရဲ့အမေဦးနာခမ်းပြီးသူတို့ကိုဥဆောင်ပေးတယ်လမ်းပြပေးတယ်ဒါပေမဲ့တနေရာရောက်တဲ့အခါမှာဘာမှဖြစ်ဘူးလေဆိုရေတောက်စရာမရှိရည်တော့ဆရာမရှိရပြက်တနာကလည်းအခုကပထမဦးဆုံးကြုံရတာမဟုတ်စကလေးကနေကြုံခဲရတာပဲခဏခဏကြုံရတယ်ဒါပေမဲ့တဏှာရောက်တဲ့အခါမှာရည်တော့ဆရာမရှိတော့ဆရာထွက်မြေတိုးလျာချမ်းခန်းကြီး20ဖြစ်တယ်အဲ့တော့မရှိရခါမှာလူတွေကဘာလုပ်လဲဆိုတော့ဖျားကိုအပြစ်တင်တယ်မိုးရှေကိုအပြစ်တင်စဉ်းစားကြည့်ပါရည်မရှိတာကမိုးရှေရဲ့အပြစ်လားမဟုတ်ပါဘူးမိုးရှေရေမရှိအောင်လုပ်ထားတဲ့လူမှမဟုတ်တာဒါပေမဲ့သူတို့ကလေမိုးရှေကိုပဲအပြစ်တင်တယ်သူတို့ကဘလို့မြင်နေလဲဆိုတော့တနည်းအားဖြင့်ပြောရမယ်ဆိုရင်မိုးရှေကသူတို့အတွက်အရာခက်သိမ်းလုပ်ပေးရမယ်လူလို့မြင်နေတာဖြစ်တယ်ဒီနေ့ညီကောင်မတို့ကျမတို့သတိထားဖို့လိုတယ်ဖိအားတွေကျမတို့ကြုံလာရရင်လေလူတွေကဘာလုပ်လဲသိလားအခြားလူလက်ညှိုးထိုးတယ်မင်းလုပ်ပေးရမှာမင်းဘာလို့မကူညီတာလဲမင်းတာဝန်မကျေဘူးအခုလိုနော်ဗိုင်းရပ်စ်တွေဖြစ်တော့ဘယ်သူတွေကိုအပြစ်တင်နေလဲတော့မသိအစိုးရကိုအပြစ်တင်တာလားဒါမှမဟုတ်ရင်အလုပ်ရှင်ကိုအပြစ်တင်တာလားဘယ်သူကိုအပြစ်တင်လဲတရုတ်ပြည်ကိုအပြစ်တင်တာလားကျွန်တော်တို့တခါလေကြာရင်ကျွန်တော်တို့ကလေဖျားရည်တည်းမှာဖျားနဲ့ကိုနဲ့ဖြည့်ရှင်းရမယ်အစားလက်ညှိုးလိုက်ထိုးတတ်ကြတာဖြစ်တယ်ပဝင်းစင်ကလူတွေမိုးရှေကဣသရေလလူတွေအရာခက်သိမ်းလုပ်ပေးပါမယ်လို့အာမခံပြီးတော့ခေါ်လာတာမဟုတ်ဘူးတကယ်တမ်းတော့ဖျားခိုင်းတဲ့ဟာလေးကိုပဲသူလုပ်ပေးဖို့ခေါ်လာတာဒီနေ့ဖျားတွေကြုံတဲ့အခါမှာလူတွေကပဝင်းကျင်ကိုလက်ညှိုးထိုးတယ်အဲ့ဒီဖွဲ့တွေမှာကျမတို့မပါပါစေနဲ့
အခုတင်ကြုံရတဲ့ဖိအားကအစိုးရကလည်းလက်ညှိုးမထိုးနဲ့တရုတ်ပြည်လည်းလက်ညှိုးမထိုးနဲ့ပဝင်းကျင်ကိုလည်းလက်ညှိုးမထိုးနဲ့အလုတ်ရှင်ကိုလည်းလက်ညှိုးမထိုးနဲ့အသင်းတော်လည်းလက်ညှိုးမထိုးနဲ့အမှုတော်ဆောင်လေးကောင်းကောင်းစုမတောင်းလို့ဆိုပြီးတော့လည်းလက်ညှိုးမထိုးနဲ့ဒီနေ့ဖိအားနဲ့ဒီနေ့ဖြည့်ရှင်းရမယ့်ကိစ္စဖြစ်တယ်လို့မှတ်ပါဖိအားကြုံတိုင်းလာသူမျိုးလက်ညှိုးထိုးရင်ဘယ်တော့မှတင်မတိုးတက်ဘူးဖြစ်တယ်ဣသရေလတွေအကြောင်းဘယ်တော့မှမတိုးတက်နှစ်40သာလေးတယ်ဒီစိတ်သက်ပဲထွက်လာတဲ့စိတ်သက်တိုင်းနှစ်40ပြီးကနီးလေဒီစိတ်သက်ပဲသူတို့မှရှိသေးမတိုးတက်သူမြောက်လက်ညှိုးထိုးတာအရင်ဝါသနာပါတဲ့လူတွေဘယ်တော့မှမတိုးတက်အဖေရည်ကြုံတဲ့အခါမှာမိုးရှီရဖျားသခင်နဲ့သူကအနေနဲ့ဖြေရှင်းတဲ့သူဖြစ်တယ်။ဒါပေမဲ့ဒီတိုးလျာ20မှာမိုးရှီလေးဘာဖြစ်လာလဲဆိုတော့မိုးရှီကအဲ့လိုမျိုးလူတွေသူ့ကိုညှီးတွားတဲ့အတွက်ကြောင့်မလို့သူအရင်စိတ်ဆိုးတယ်။သူစိတ်ဆိုးတဲ့အတွက်ကြောင့်မလို့ဘာလုပ်လဲဆိုတော့ဖျားပြောတယ်။မိုးရှီကြောက်ရှိတယ်အဲ့ဒီကြောက်ကိုမှားပါရေထွက်စေလို့အမိန်ပေးအဲ့လိုပြောရင်အဲ့ဒီကြောက်ထဲကနေရေထွက်လိုက်တယ်ဟဲ့မိုးရှင်အရင်စိတ်ဆိုးတဲ့အခါဘာလုပ်လဲဆိုလို့ရှိရင်အဲ့ဒီကြောက်ကိုရိုက်တယ်တောက်ကြဆိုပြီးဒီຢာကဖះပြောခိုင်းတဲ့အရာမဟုတ်ဖះသူ့ကိုအဲ့လိုလှုပ်ခိုင်းတာမဟုတ်အဲ့မဲ့မိုးရှင်ဘာလုပ်လဲဖိအားထဲမှာကိုနီလန်းနဲ့ကိုဖြေရှင်းတယ်ဒီနေ့လူအချို့တွေဟာဖိအားတွေနဲ့ကြုံရတဲ့အခါကိုနီလန်းနဲ့ကိုဖြေရှင်းတယ်ပြဒနာတွေကြုံရတဲ့အခါကိုနီလန်းနဲ့ကိုဖြေရှင်းတယ်ငါလှုပ်လိုက်မယ်ငါလှုပ်ချင်တာလှုပ်လိုက်မယ်ငါချလိုက်မယ်ငါပြောပလိုက်မယ်မိဆွေအဲ့ဒါအဖြေမဟုတ်ဘူးဖြစ်တယ်ဖိအားတွေအောက်မှာကျွန်တော်တို့ကိုယ့်အကူဖြေရှင်းမှုအတွက်ဘုရားသခင်အလိုရှိတာမဟုတ်မိုးရှင်နေရာကနေဝင်ပြီးစဉ်းစားကြည့်ရင်မှန်တယ်သူ့အတွက်ဒီလူတွေကိုနှစ်40လုံးလုံးထိန်းလာတာဒါညင်းဝေးစရာဖြစ်တယ်ဒီလူနဲ့ပဲ140လုံးလုံးနေဆိုရင်ဘယ်သူနေနိုင်လဲမနေနိုင်ပါဘူးဒီမိုးရှည်ထွက်တဲ့ခက်ပြီးတော့ဒီလူတွေကလွယ်တဲ့အလုပ်မဟုတ်ဘူးအရန်ကို complain များတဲ့ဖွဲ့သူ့အတွက်အရန်ခက်တယ်ညီးသွားခြင်းတွေပဲအများအားကြားနေရတာသူလည်းညင်းငွေမှာပဲသူလည်းသူရဲ့မကောင်းပြောတာတွေကြားလာတာများလာတော့သူလည်းဖိအားခံစားရမှာပဲအထဲထဲမှာ stress တွေများလာနိုင်တယ်သူ့အတွက်အချို့သောသူတွေလည်းဒီလိုပဲမိသားစုတွေမှာအဆင်မပြေမှုတွေကြားပါများလာတော့ဘာဖြစ်လာလဲဖိအားများလာတယ်မိခင်တွေဖခင်တွေသားသမီးတွေရဲ့လိုအပ်ချက်တွေကိုကြားပါများလာတော့ဖိအားတွေများလာခက်ခဲတွေကိုကြားပါများတော့သူ့ပြဿနာကိုယ့်ပြဿနာလို့ဖြစ်လာတယ်ဒါပေမဲ့ကျမတို့အဲ့ဒီအခြေအနေမှာကျမတို့ဖြေရှင်းခြင်းတယ်လို့ဖြေရှင်းဖို့အတွက်ဘုရားသခင်ခွင့်မပေးထားဘူးဖြစ်တယ်အော်မောရှင်မင်းကတော့ခေါင်းဆောင်ဆိုတော့ကွာမင်းလည်းဖိအားများမှာပဲကွာမင်းကြိုက်တယ်လို့ဖြေရှင်းလိုက်ပါဘုရားသခင်ခွင့်မပေးဘူးမောရှင်မောရှိဖျားခိုင်းတဲ့အတိုင်းမလုတ်ဖဲနဲ့သူ့နီးလန်းတဲ့သူကြောက်ကိုအမိန်ပေးရမယ်ဆိုရိုက်လိုက်တဲ့အတွက်ဖျားကဘာပြောလဲဆိုမောရှိမင်းငါ့ကိုလူတွေရှေ့မှာမထီမဲ့မြင်ပြုတယ်ဒါကြောင့်မို့လို့ငါမင်းကိုခါနန်ပြည်ကိုပေးမဝင်တော့မောရှိကကြီးမားတဲ့ဆုံးရှုံးမှုဖြစ်လာစရာအကြောင်းဖြစ်တယ်အဲ့တော့ကျမဒီနေ့ပြောချင်တဲ့အရာဘာလဲဆိုဖိအားတွေထဲမှာကျမတို့မှန်ကန်စွာမတုံ့ပြန်မဲနဲ့ကိုတုံ့ပြန်ခြင်းတို့ကိုတုံ့ပြန်မဲကိုနေခြင်းတို့ကိုနေမဲဆိုရင်ဖရာသခင်ကကျမတို့ကိုခရိယန်ဖြစ်လို့ဖရာကြောင့်မမှန်တက်လို့သင်းအုပ်ဆရာဖြစ်လို့အမှုတော်ဆောင်ဖြစ်လို့ဆိုပြီးတော့အထူးခွင့်ရေးပေးမှာမဟုတ်ဘူးဖြစ်တယ်ဖိအားတွေထဲမှာမှန်ကန်စွာနဲ့ဖရာပြောတဲ့အတိုင်းပဲတုံ့ပြန်မှုရန်အတွက်လိုအပ်တာဖြစ်တယ်အဲ့တော့မိုးရှိဒီခံစားချက်နဲ့ဒိုးသားနဲ့သူတုံ့ပြန်လိုက်တဲ့အတွက်ကြောင့်မို့လို့သူအမားဖြစ်သွားတယ်။သူအမားဖြစ်သွားတယ်။တကယ်တော့ဣသရေလလူတွေရဲ့အမားသူအမားဖြစ်သွားတယ်။သူပြောပြချင်တယ်။ဖိအားတွေရောက်တဲ့အခါအထူးသတိထားပါ။အရင်ကထပ်ပိုသတိထားရမှာဖြစ်တယ်။စိတ်လိုက်မံပါနဲ့ကျမတို့မဖြေရှင်းဖို့လိုအပ်တယ်။အထူးသဖြင့်ခေါင်းဆောင်ဖြစ်တဲ့အခါဖိအားတွေကသူများနဲ့မတူဘူး။အစာပေါင်းများစွာများမှာပဲတဲ့။ဒါပေမဲ့အဲ့ဒီအခါမှာကျမတို့ဘာလုပ်ဖို့လိုတယ်လဲဆိုရင်အဲ့ဒီဖိအားတွေဖျားကိုပေးတတ်ဖို့လိုအပ်တယ်။အဲ့တော့ဖိအားတိုင်းကကျမတို့ကိုခံယူရပါမယ်လို့ဖျားကမပြောထားပါဘူး။လူချို့တွေကဖိအားတွေလူတွေပေးလာတဲ့ဖိအားတွေအားလုံးကိုကိုယ်အတွက်လိုခံယူလိုက်တယ်။ကိုယ်နှလုံးသားတွေကိုထည့်လိုက်တယ်။ညီကမောင်မတို့ပင်လယ်ဆိုမှတော့ရေဆိုတာတော့ရှိမှာပဲ။ဒါပေမဲ့အရေးကြီးတာအဲ့ဒီပင်လယ်ရေတွေကတင့်တမောတွေမဝင်လာဖို့အရေးကြီးတာဖြစ်တယ်။လောကမှာနေပြီဆိုမှတော့အခက်ခဲဆိုတာရှိမှာပဲဖိအားဆိုတာရှိမှာပဲ negative ဆိုတာရှိမှာပဲဒါပေမဲ့အရေးကြီးတာကတဲ့နှလုံးသားတွေကိုအဲ့ဒီ negative တွေမဝင်လာဖို့အရေးကြီးတယ်တဲ့နှလုံးသားတွေကိုအဲ့ဒီဖိအားတွေမဝင်လာဖို့အရေးကြီးတယ်အဲ့တော့ဘာလုပ်ရမလဲ
ဖီးယားတွေနဲ့ကျွန်တော်ကျမကြုံရတယ်အဲ့ဖီးယားတွေကိုကိုယ်ခေါင်းမို့ကိုမတင်ထားနဲ့အဲ့ဒီဖီးယားတွေနှလုံးသားနဲ့မထည့်သားနဲ့မနှက်လဲဒါညလဲဒါပဲမစင်စားနေနဲ့အဲ့ဒီဖီးအားတွေကိုဖီးယားကိုပေးရမယ်မိုးရှိရဖီးယားကိုမပေးဘဲနဲ့နှလုံးသားတွေကိုထည့်ပလိုက်တယ်ငါ့ကိုပြောတာဒီလူတွေသူ့လိုမျိုးဆုံးဖြတ်တဲ့အတွက်ဘာဖြစ်လဲသူအမားလို့ပို့ဖြစ်လာတယ်ဖီးယားကိုပေးရအောင်ကျမတို့ရဲ့ဖီးအားတွေကိုရောပေးရကိုရောဒီချိန်မှာကျွန်တော်ကျမခတ်ခဲတယ်ကိုရောမားစားပါဝါးအဲ့တော့တင်ဖရာသခင်ကိုတင်ဘလောက်တောင်ယုံကြည်လဲဘလောက်တောင်မှတင်စိတ်ချလဲဆိုတော့ပေါ်ပြတာဖြစ်တယ်အဲ့လိုစုမတောင်းပဲနဲ့ဘာလို့ရမလဲဘာလို့ရမလဲအဲ့လိုမျိုးမတွားပါနဲ့ဖရာသခင်ကိုအားကိုပါဖရာကိုအဲ့ဒီဖီအားတွေကိုပေးလိုက်ပါကိုရောကျွန်တော်သားသမီးတွေကြောင်းတက်ရမယ်ကိုရောကိုကျွန်တော်အားကိုတယ်ကိုရောကျွန်တော်ဖီအားကိုရောကိုပေးပါအဲ့လိုမဟုတ်ဘဲနဲ့ငါဘလို့လောက်ရမလဲငါလုတ်လဲမလုတ်နိုင်ငါမကောင်းတဲ့ဖခင်တယောက်ပဲငါမကောင်းတဲ့မိခင်တယောက်ပဲဆိုပြီးတော့အဲ့ဒီဖြားတွေကိုကို့အထဲမှာကို့ထည့်သင်မကောင်းတဲ့လမ်းကိုရောက်သွားနိုင်တယ်ဖြည့်ရှင်းမှုတွေကမမှန်နိုင်ဘူးဖြစ်တယ်အမှန်ကန်တဲ့ဖြည့်ရှင်းမှုနဲ့သွားကြတယ်ဆိုရင်အဲ့ဒီဖြားတွေကိုဖရာကိုပေးရမှာဖြစ်တယ်ဖရာကပြောတယ်ဝင်လေး၍ပင်ပန်းတော်သူအပေါင်းတို့ငါထံသို့လာငါဒီချမ်းသာပေးမယ်အဲ့ဒီဂရီတော်ကအလကားပေးတာမဟုတ်ကျမတို့ဖြားတွေကြုံရတဲ့အခါမှာသူ့ကိုအဲ့ဒီဖီအားကိုပေးပေးဖို့ဖြစ်တယ်အဲ့တော့ကျမဒီနေ့သင်ပေးခြင်း ਨੇ ပထမဆုံးကျမတို့ဖီအားနဲ့ဂျုံတဲ့ခါမှာဆင်ခြင်းပါဖရာဘာသင်ပေးခြင်း ਨੇ ဒုတိယအနေနဲ့ကျမတို့ဆုတောင်းမှာအဲ့ဒီဖီအားတွေထဲမှာဖရာကံတကိုးပါတဲ့ဆုတောင်းချက်တွေတင်ထွက်လာစေခြင်းလို့ဖြစ်တယ်တတိယအနေနဲ့ကတော့ကျမတို့ဖီအားတွေဂျုံလာရတဲ့အခါမှာဖရာကိုပေးပါအဲ့ဒီဖီအားတွေကိုယ်ခေါင်းပေါ်မှာမရွက်ထားပါနဲ့ဖျားကိုပေးလိုက်ပါလွတ်မြောက်စွာအသက်ရှင်ပါမိုးရှိရနှစ်ပေါင်းများစွာဣသရေလလူတွေခေါ်လာတဲ့အခါမှာတလန်းလုံးလမ်းတိုင်းလမ်းမှာသူ့ဖိအားတွေကိုလုံးဖျားကိုပေးတာဖြစ်တယ်ဣသရေလလူတွေဘိုက်စားတယ်ဖျားကိုပြောတယ်ကိုရောလူတွေဘိုက်စားနေတယ်ဖျားကောင်းကင်ကနေမာနမုတ်တွေချပြီးဣသရေလလူတွေအသားစားခြင်းတယ်ဖျားကပြောတယ်ကိုရောလူတွေအသားစားခြင်းတယ်မိုးရှိရတိုးထဲမှာလေးလိုက်ပြတ်တယ်ဆိုတာလည်းမပါပါဘူးတရိစံနေလိုက်ဖမ်းပေးတယ်ဆိုတော့လည်းမပါမွေးမြူရေးလုံးရအောင်ဆိုပြီးတော့တင်နန်းပေးတာလည်းမပါသူဖီအားတွေအကုန်လုံးအမြဲတမ်းဖရာကိုသူပြန်ပေးတာဖြစ်တယ်လူ6သိန်းကျော်ဥဆောင်ရတယ်ဆိုတော့လွယ်တာမဟုတ်တမက်သူအဲ့ဒီဖီအားတွေအားလုံးဖရာကိုပြန်ပေးတဲ့အတွက်သူဥဆောင်နိုင်တာဖြစ်တယ်ဒီနေ့သင်ဖီအားတွေကိုဖရာကိုမပေးတတ်ဘူးဆိုရင်ဖရာကလည်းသင်ကိုအများကြီးအပ်မှာမဟုတ်ဖရာကိုပြန်ပေးတတ်လို့မောရှိကိုဖရာအပ်တယ်ဒါပေမဲ့မောရှိနောက်ဆုံးတစ်ခေါက်မှာတိုးလေရ20မှာကြောက်ကိုမင်းရမယ်စာသူနီလန်းနဲ့သူဖြည့်ရှင်းတယ်အဲ့ဒီဖီအားတွေကိုသူကိုယ်တိုင်ခံယူပြီးတော့ဖြည့်ရှင်းလိုက်တဲ့အခါမှာဘုရားခင်သူ့ကိုဆက်သုံးလို့မရတော့ဘူးဖြစ်တယ်ခါနန်ပြည်ကိုခေါ်သွားတဲ့ခေါင်းဆောင်ဖြစ်သူမဖြစ်လာတော့အဲ့တော့ညီကိုမောင်မတို့ကျမတို့တက်တာထဲမှာဖီအားတွေဟာကောင်းမှုရံတော့ဘုရားပေးကြုံတာဖြစ်တယ်ဒါပေမဲ့အဲ့ဒီဖီအားတွေဟာသင်နှလုံးသားထဲထည့်ထားဖို့မဟုတ်ဘူးတင်ကိုယ်တိုင်းမဖြည့်ရှင်းဖို့မဟုတ်အဲ့ဒီဖီးအားရဲ့အားလုံးကဖရာကိုပေးရမှာဖြစ်တယ်အဲ့တော့အခုလိုမျိုးကာလမလေးရှားမှာခက်ခဲတဲ့ကာလမှာကျမတို့တွေဖီးအားတွေကိုယ့်ရဲ့နှလုံးသားထဲမှာမထည့်ထားပါနဲ့ကျမဒီနေ့ပြောတဲ့အစ်ကိုပဲပြောတာမဟုတ်ကျမကိုကျမလည်းပြောနေခြင်းဖြစ်တယ်ကျမတို့လည်းအစ်တင်တော်ခက်ခဲဖြစ်တဲ့အခါလူစုလူဝေးတွေမလို့ရတဲ့အခါကျမစိုးရိမ်ဟာအစ်တင်သားတွေအဆင်ပြေမလားလူတွေဘလို့အလုပ်လုပ်ကြမလဲအလုပ်တွေရမလားစားဖို့ရောလောက်ကြမလားလာတော့ဝက်မှာဖြစ်တော့လာကောထုတ်ရရဲ့လားကျမအရင်မဲ့စိုးရိမ်ကျမဖရာသခင်စကားပြောတယ်ကိုရောတို့အဆင်ပြေမလားဖရာကျမကဘာပြောလဲဆိုစာရာရေးငါမင်းစိတ်ပူတာထက်ငါပူပြီးစိတ်ပူမင်းလုံနိုင်တာထက်ငါပူပြီးလုံနိုင်တယ်ဝါကျမအဲ့စကားကျမကိုစိတ်ချမှုပေးတာဖြစ်တယ်ကျမအသိတော်တော့လဲကျမစိတ်ပူတယ်အဲ့နဲ့ဖရာကကျမကိုတညမှာအိမ်မက်ပေးတယ်အိမ်မက်ထဲမှာကျမကလေးလေးတယောက်ခြိထားပြီးတော့ကျမဖြတ်သွားတယ်အဲ့ဒီခါမှာလူတွေကတနက်နဲ့ဝိုင်းပစ်တယ်ဒါပေမဲ့ကျမရောအဲ့ဒီကလေးကိုရောတနက်ကလုံးဝမထိမသိဘူးကျမရောကလေးရောအဲ့နဲ့ကျမအိမ်မက်ကနိုးလာတဲ့အခါဖခင်ကကျမကိုဘာပြောလဲဆိုရင်ကျမအသင်းတော်သွားစိတ်ပူတဲ့အရာတွေစိုးရိမ်တဲ့အရာတွေဖခင်ကသိတယ်ဖခင်ကဘာပြောလဲဆိုစာရိုက်မင်းနဲ့မင်းရဲ့အသင်းတော်သွားစိတ်မပူနဲ့ငါကာကွယ်ထားတယ်ဘလို့ပဲရန်သူတွေကပြစ်ပါစေဘလို့ပဲဆုံးရှုံးဖို့ရန်အတွက်ရန်သူတွေစူးစမ်းပြီမဲ့ဘဒုံးမှမတည်ဘူးဖြစ်တယ်ဘာလို့လဲဆိုတော့ငါကာကွယ်ထားလို့ဖြစ်တယ်ဝါ
ဖရာသခင်ကိုကျမတို့ရဲ့ဖိအားတွေပေးဖို့လိုအပ်တယ်ဘာဖြစ်လဲဖရာကကျမတို့အသွက်အကောင်းဆုံးကိုတည်တဲ့ဖရာဖြစ်တယ်ဖရာကကျမတို့စိတ်ချလို့ရတဲ့ဖခင်ဖြစ်တယ်ကျမတို့ရဲ့အရာရာကိုစိတ်ဝင်စားတဲ့ဖရာဖြစ်တယ်ဖရာသခင်ကမိတ်ဆွေနဲ့ကျမတည်တယ်ဆိုရင်မယ်ဆိုလည်းတည်တယ်အဲ့တော့မဆိုရင်အောင်ကျမတို့ကိုအိမ်မက်ယူပါယုံနဲ့ဖရာကစကားပြောတာဖြစ်တယ်ဒီအိမ်မက်ယူပါယုံကကျမတို့ပဲမဟုတ်ဘူးအတင်းသူအတင်းသားတိုင်းအတွက်လို့ကျမယုံကြည်တယ်ဒီကာလမှာမဆိုရင်ပါနဲ့တင့်ကိုဖရာကာကွယ်ထားတယ်သူရဲ့ကောင်းငေတမန်တွေကရန်သူပြစ်ခတ်လာမဲ့အရာတွေကာကွယ်ပေးထားတာဖြစ်တယ်တင့်မဆုံးရှုံးရတင့်မသေးရတင့်ရဲ့မိသားစုနဲ့တင့်ရဲ့စီးပွားရေးတွေမဆုံးရှုံးလာဖရာကာကွယ်ပေးထားတယ်အဲ့တော့တင့်ရဲ့ဖိအားတွေကိုယ်တိုင်မခံယူပါနဲ့ဖိအားတွေကဘာဖြစ်စေလဲစိတ်ကြယောဂရစေနိုင်လဲကင်ဆာယောဂဖြစ်စေနိုင်လဲတင်းတို့ကောင်းလာပါတခုမှမရှိတော့ဘာဖြစ်လို့လက်ခံထားမှာဖရာကိုပြီးလိုက်ရဖရာသိရင်တင်းမနိုင်တဲ့ဝင်တင်းဘယ်တော့မှမထမ်းခိုင်းဘူးဖြစ်တယ်ဖရာပြီးတဲ့ဝင်မဲ့တင်းကိုထမ်းခိုင်းတာဖြစ်တယ်အာမင်ရန်သူပြီးတဲ့ဝင်နေမထမ်းပါနဲ့ဒီကာလမှာကျွန်တော်တို့ဖရာကိုအံ့နိုင်အောင်တင်းရဲ့အလုပ်ဖရာလက်ထဲအံ့နိုင်အောင်ဒီမိသားစုဖရားလက်ထဲအနံ့ရအောင်တည်းအသင်းတော် home sales ဖရားလက်ထဲအနံ့ရအောင်အမင်းကျမတို့ဘက်ကနေ PR တွေထဲမှာ next level သွားဖို့ပြင်ဆင်ရအောင်ဒီ PR တွေထဲမှာဖရားတောင်းစီခြင်းနဲ့ထူးခြားတဲ့ဆုတောင်းချက်တွေတောင်းရအောင်အမင်းမိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုယ်ခွင့်ခြင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။